စောင်းတက်မရတဲ့ဇလန်တစ်ပုဒ်ကိုငါတယောက်တည်းရှေ့ဆက်ရအောင်မယ်စောထားရေစောထားရေမင်းနဲ့ကိုကအရန်ကိုချစ်ခဲ့ကြတဲ့ချစ်သူတွေပေါ့သူသားတွေအနေမှာအရန်ကိုအားကြရတဲ့ချစ်သူစုံတွဲလေးပေါ့သူတို့တွေဘလောက်ပဲအားကြနေပါစေတချိန်ကျရင်ကိုနဲ့မင်းဟာခွဲရတော့မယ်ဆိုတာမသိခဲ့ဘူးနော်ဘလောက်ပဲချစ်နေပါစေကိုနဲ့စောထားဝေးရတော့မယ်နော်မင်းနဲ့ဆိုပြီးအိမ်မက်တွေရှိခဲ့ဘူးတဲ့အဲ့အိမ်မက်လေးတွေအခုတော့တစ်ခုတခြားစီပျက်စီးသွားခဲ့ပြီပေါ့မင်းမပါတဲ့ကိုယ့်ရဲ့အနာဂတ်ဇလန်းလေးတစ်ပုဒ်မှာကိုတယောက်တည်းဘယ်လိုရှိစေရပါမလဲစောထားရေမင်းကတော့ကိုမရှိတဲ့ရုံမှာတောင်နေရောပေါ့ကိုကတော့မင်းကိုဘာပဲသိနေပါစေစိတ်ပူလိုက်ရတာအမောပါပဲစောထားရေအရင်တော့ချစ်ခဲ့ကြတဲ့အချိန်တွေအရင်တော့တယောက်ပေါ်တယောက်ဂယုစိုက်ခဲ့ကြတာလေးတွေကိုကလွေးအခြားတယောက်မချစ်ဘူးဆိုတဲ့စောထားပြောခဲ့တဲ့စကားလေးတွေကိုမှတ်မိနေစေပါကံကြောင့်ပဲဝေးခဲ့ပြီပေါ့မစုံနိုင်လို့ပဲဝေးခဲ့ရတယ်လို့ကိုသဘောထားပါတယ်စောထားရေမင်းတို့ဘယ်တော့မှမေ့မရဘူးဆိုတာတော့စောထားသိစေခြင်းနဲ့ပေးခဲ့သောဂတိတွေချစ်ချင်းသက်တာတွေကိုတော့မင်းသိဖို့ကောင်းပါတယ်တကယ်လို့သာမင်းကိုနဲ့ချစ်ခဲ့တော့အရင်ချိန်တွေကိုတတိယသိတယ်ဆိုရင်ကိုစီကိုဖုန်းလေးတစ်ချက်လောက်ပဲဆက်စီခြင်းပါတယ်ဒါပေမဲ့မသိနိုင်တော့တာတေချာပြီမို့ဒီတိုင်းလေးပဲနေခဲ့လိုက်ပါမယ်ဘာလို့လဲဆိုတော့စောထားကိုမုတ်တဲ့တခြားသူတယောက်ရဲ့တွဲလက်နဲ့နဲနေခဲ့ပြီလေတိတ်တိစိတ်ကိုလွှတ်ထလိုက်ပါမယ်စောထားရေကိုကတော့မင်းကိုပိုင်ချင်ခဲ့တာပေါ့အချစ်ရဲ့ဒါပေမဲ့လေကွာမင်းနဲ့တူတူတာယာခဲ့တဲ့ဘွားခီးကိုအတူတူရှောက်ဖို့ချာသိမလားခဲ့ဘူးစောထားရေမပြီးဆုံးသေးတဲ့အနာဂတ်ဇလန်းလေးတစ်ပုဒ်ကိုရှစ်ဆက်ဖို့အတွက်ခုဘွားကိုရှောက်လန်းရအောင်မယ်ကတိတွေချင်းချင်းပေးခဲ့ပြီးကိုမပါတဲ့မင်းနာဂတ်ဘွားခီးတာယာပြောင်းစုပါစေလို့ကိုဆူတောင်းပေးလိုက်ပါတယ်စောထားရေဝကြွေးတွေရှိရင်လေကြည်ချင်ပါပြီဘာလို့လဲဆိုတော့ကိုဘက်ကနည်းနည်းနုံနုံနဲ့ချစ်မိသွားရင်မပိုင်ဆိုင်ခဲ့ရတာများလို့အတိတ်ဘဝနဲ့ရေစက်တွေကြောင့်ပါလိမ့်မယ်မင်းကိုတွေးဆုံဝင်ပေးခဲ့တော့ကံကြမ္မာကိုပဲအသစ်တင်ရမလားလို့တော့မသိဘူးပေါင်းဆက်ဖို့အတွက်ကြောင့်ကံကြမ္မာနည်းနည်းသာမပေးခဲ့ဘူးစောထားရင်နောက်တဲ့နေရာမှာမင်းနဲ့ပေါင်းခွင့်ရဖို့နှစ်ပြားတွေတည်းမှာစွတ်တောင်းရအောင်မယ်စောထားရင်မင်းထွက်သွားမယ်ပြောခဲ့တဲ့စကားကိုကြားရောက်ပြီးခုဘက်ကမာနတွေသိခါတွေကြားခံပြီးမင်းကိုတောင်းပန်ခဲ့ဘူးတယ်နော်ဒါပေမဲ့လည်းမင်းကကိုယ့်ကိုထားသွားခဲ့တာပါပဲစောထားမပါတဲ့ကိုယ့်ရဲ့ဘွားခီးလန်းကိုတယောက်တည်းအဆုံးသက်ရအောင်မယ်တခုပဲဆူတောင်းချင်ပါတယ်ကိုမပါတဲ့မင်းရဲ့ဘွားခီးလန်းလေးတာယာပြောင်းစီပါစေလို့ဆူတောင်းပေးလိုက်ပါတယ်ကိုမပါတော့တဲ့မင်းဘွားခီးလန်းကိုအကောင်းဆုံးရှောက်လန်းမှာစောထားရေအားတော့